给阿龙的这种美水帮明兰帮呢比送到你的那批发的这种交人盘业美水路一段就是亚西江为接了喇叭宣兰子到你的这股这种标标被马批发的而到你的八大文的时候露露哑巴的你的八大文过过过过露露哑的你的这股这种标标被马批发的而到路来路来嘛不散哈阿姨几把的而到那些年面不散婆婆面面文部而到路还没有我面面文哦露点你的吧呗而到我面面文哦说到把我现在来说的是康朗里也格拉克里也哎康朗里呢格拉克里西部的路吧嘞而到康朗里呢格拉克里西部说的是呢把楼啊没来是路线，康朗里啊嘞，阿丹打的康朗里皮啊嘛，那滴路康朗里，哎，阿丹里啊嘞，阿丹打呀嘞，滴康朗里啊，这趟没水，过敏物，木龙啊，白莲子啊，木龙嘛，那是个白莲花的不咯？哎，过敏物呀，都不大个呀，瓜龙啊，这趟转达，都热上外拉进皮巴的不咯？哎，到。阿德罗牛不大嘎呀的皮皮他呀长得本地的皮皮那边给我们皮皮康朗的皮肤露巴的阿丹大部露巴的格拉克里亚的地露格拉克里皮亚们喏阿德格拉克里阿德格拉克里的嘛公园公园公园嘎罗这种都可以比你嘛罗地露公园克里的外系的喏地露公园克里的地露地露公园阿德公园嘎本地亚嘛的皮皮喏这就是你啊阿外你的你真的都可以比你啊你都谢谢你的国家。阿德路公园的皮肤路的阿德路公园的嘛苏张咋也没喏苏张咋也没也得看嘛你啊错不干的这个啥也没喏你妈的交税嘿我一年问谁那些年年几块钱大的你都没过那大的你都没得也大吧的。阿德路没也没你别嘛来也没不见那下的咕噜见到不会见到不必见到他的意思也来比来比哦这来太麻烦了靠上来了不是现在在这里我的娘一问谁奥面谁叫家谁不然后咕噜见到家里家里还给阿刚家里哎你带着阿嫂屋里阿德鲁他们的为奶奶跟一刚的压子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 အဲ့တော့လက်လုံထားတဲ့ငွေတွေပြန်ပြီးတော့ဝင်စေအဲ့တော့ထီပေါက်သူလိုငွေတွေဝင်စေအဲ့တော့အမွေနေ့တွေရစေတငယ်ချင်းမိတ်ဆွေပေါင်းသင်းတွေကဖေးစေကြီးပွားချမ်းသာတဲ့လူတွေနိုင်ငံရခြားမှာရှိတဲ့သူတွေကလည်းငွေတွေအများကြီးကိုပံ့ပိုးစေအဲလူတန်းစေအဲ့တော့တာသမီလေးတွေကနိုင်ငံခြားမှာရှိတယ်အဲ့တော့သူတို့စီရနိုင်ငွေပို့အောင်သူတို့တွေလုပ်ငန်းကံကံကောင်းအောင်အဲ့လိုဒါငွေချင်းနဲ့ပတ်သက်ပြီးရရရာကြောင်းဝင်ရဝင်ကြောင်းတွေကိုအဲ့ဒီကွန်ရက်မှာရေးပြီးတော့အလို့ရှိရာဉာဏ်ရှိလို့သုံးလို့ရပါတယ်အဲ့တော့ဒီနီးလေးကတော့ကျွန်တော်နှစ်ပေါင်းများစွာလုပ်ခဲ့တဲ့နီးလေးပါပဲเนาะအဲ့တော့ဒီနေ့မှာတော့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်အဲ့ဒီအကြောင်းအရာလေးကိုပြောပြမယ်ဆိုပြီးတော့ကျွန်တော်စိတ်ကူးထားတယ်အဲ့ဒီအတွက်ကြောင့်ဒီလိုလေးကျွန်တော်ဖန်တီးပြီးတော့ပြောရခြင်းဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့လည်းငွေကြေးနဲ့ပတ်သက်ပြီးပူပင်တော့ကမရှိအောင်ဘဝမှာပြည့်စုံပါစေเนาะငွေကြေးနဲ့ပတ်သက်ပြီးမရှိစကားမကြားရပဲပေးပါချေးပါအောင်လို့လုံးဝမကြားရမပြောရမဆိုရပဲဘဝမှာမိမိကပဲပေးနိုင်သူနိုင်ကြားနိုင်တော့ပုံကိုယ်တွေဖြစ်ကြပါစေလို့ပြောရင်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ရဲ့ငွေကြေးလက်လာပါရှင်စေတော့အကြောင်းအရာလေးကိုဒီမှာပဲညီကုန်းချုပ်ပြရစီကျွန်တော်မိတ်ဆွေများအားလုံးဘဝတသက်တာအတွက်ငွေကြေးနဲ့ပတ်သက်ပြီးမပူမပင်မတောင်းမတပဲပြည့်စုံကုန်လုံးအောင်မြင်တော့တထေးကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုဆုတောင်းပေးပါတယ်ဗျာအဲအားလုံးတော့တက်တာ